Abi. Mui sang ya Abi. Mui sang lah. Ma. Kay Rizzo. Kay Rizzo. Kay Rizzo. Let's go. Asu, tua jam ini. ဆာရောမေရေမုံကူနေလေစာကိုဗာနဲ့စားမလဲဆိုတော့ဒါလေးကမုံမြင်းဖြူကြည့်စီကြောဒါလေးကဂုံတော့ဒါလေးကပစုံရေကောင်ဒါလေးကကြက်ခပောင်းဒါလေးကတော့ပင်လေစာတုံရဲ့ဟင်းနေရေမုံဒီနေ့လေစာစားမယ်ပေါ့နော်ရေမုံနေလေစာစားပြီးသွားလို့ရှိရင်ရေမုံနေတဲ့အခန်းလေးပေါ့နော်ရေမုံအခုတင်းနေရေမုံနေတဲ့အခန်းလေးရေမုံလိုက်ပြပြီးမယ်ပြီးလို့ရှိရင်ရေမုံနေ့စံချိုင်းနောက်ထပ်တစ်ခန်းထပ်ပြောင်းမယ်အဲ့ဒီအခ
Okay. Oh.
Jesus lah ma. Breakfast. Yeah, I didn't. She could make a floating breakfast. I didn't. That's a summary. No? So, like, here, wow.